Akhayar viewer အားလုံးပဲမင်္ဂလာပါ ကျွန်တော် page set chat box မှာမြန်လာလာမင်းတို့ကြမေးခွန်းတော့ခုရှိတယ်အဲ့ဘာလဲဆိုတော့ရှစ်သိန်းနဲ့9သိန်းကြားမှာဂိမ်းလဲဆော့လို့အစဉ်ပြင်မယ်ကင်မရာလဲရိုက်လို့ကောင်းမယ်ဆိုရင်ဖုန်းတွေတော့ recommend မေးပါပေါ့ဆိုတော့အဲ့ဒါလဲလိုက်ရှာကြည့်ရင်းနဲ့ကွယ်ကွန်စနက်ဒရဂွန်ရဲ့ဂိမ်းအော်ပတီမိုက်စ်ဖြစ်တဲ့စနက်ဒရဂွန်7780G ဒီဖုန်းမှာကျွန်တော်စိတ်ဝင်စားဖို့ကောင်းတဲ့အချက်ပေါ့ကျွန်တော်နည်းနည်းသဘောကျမိတဲ့အချက်လေးတွေတွေ့တယ်ဆိုတော့ကောင်းလေးကိုကျွန်တော် unboxing လုပ်ပေးခြင်းပါတယ်ဆိုတော့ဒီကောင်က Huawei Nova series နောက်ဆုံး latest ဖြစ်တဲ့ Huawei Nova 9 သူရှိရ Nova 8 နဲ့ရှင်မယ်ဆိုလို့ရှိရင်တော့ improvement တွေတော်တော်များများပါလာတယ်နောက်ပြီးတော့ကျွန်တော်စိတ်ဝင်စားတာအဓိကစိတ်ဝင်စားတဲ့အချက်ပေါ့နော်အဲ့ဒါသူရောင်းနေတဲ့ဈေးပေါ့ဆိုတော့ဒီလောက် specs တွေအပြင်ဖုန်းကလည်းပြောမှဆိုလို့ရှိရင်တော်တော်လေးကိုမှ flagship premium look and feel ရတယ် premium sound နဲ့လက်ထဲမှာကင်ရအောင်ဆိုတော့ဘာလို့ဒီလိုဖုန်းကလုံးကိုသူကရှစ်သိန်းလောက်နဲ့ရောင်းနေရလဲပေါ့ကာလာလေးကစတယ်ရီဘလူးကာလာလေးနောက်ပါကြောဘက်ကနည်းနည်းဂလော့စီဆန်နဲ့ဒါပေမဲ့သူကတက်စချာမက်ဖီနစ်လို့တက်စချာမျိုးလေးချောချောမုံမုံလေးပေါ့ဖုန်းရဲ့ဒစ်စပလေးကနှစ်ဖက်လုံးကိုခုံးမိထားတဲ့ S to H display ဖုန်းနဲ့ပါလာလေးတစ်ချက်ကြည့်မယ်ဒါကတော့သူရဲ့ 66 watt charger နဲ့ adapter ပေါ့နော်ဆိုတော့ဒါကတော့ဘူးထဲမှာပါလာလေးပေါ့ဆိုတော့သူရဲ့ဒီ jawbat test charger ကိုကြည့်မယ်ဆိုလို့ရှင်ကြည့်ရ glossy ဖြစ်တယ်ဆိုပေမဲ့ကင်ကြည့်ရခါမှာ matte finish ရဲ့ test charger မျိုးရတယ်နှစ်ဖက်လုံးကဖုန်းက display က curve ဖြစ်တဲ့အတွက်လက်ထဲမှာကင်ရ feeling ကတော်တော်လေးပါရလို့ခံစားရတယ်ဒါအပြင်လက်ထဲမှာကင်ထားလို့ရှင် ဒီလိုမျိုးလေးခြားထားလို့ရှိရင်နည်းနည်းလေးရှော့ပြီးကျသွားနိုင်တဲ့အနေထားမှာတော့ရှိရပါတော့။ဒါပေမဲ့ကင်ကဖီနဲ့တော်တော်လေးကိုမိုက်နေပြန်။OLED display ကို 120Hz refresh rate နဲ့ပါ။ဆိုတော့ selfie camera ကတော့ပန်ရှိုးလေးနဲ့လုပ်ပေးထားတယ်။ပန်ရှိုးလေးကနည်းနည်းလေးကြီးရလို့တော့ခံစားရတယ်ဗျ။သူ resolution ကတော့ 2340 1080p resolution ကိုသုံးပေးထားတယ်။viewing experience မှာသူရဲ့ဈေးတန်းတူတဲ့တခြားဖုန်းတွေထဲဆက်ဆားလို့ရှိရင်တော်တော်လေးကိုကြည့်ရတာပိုပြီးတော့ကောင်းတယ်လို့ခံစားရတယ်။နောက်ပြီးတော့ဒီဈေးတန်းတခြားဖုန်းတွေမှာမပါတဲ့သူရဲ့ curve display ကကြည့်ရလက်ထဲမှာတော်တော်လေးကိုမှ flawless feeling ကိုလုံးဝအပြည့်အဝပေးတယ်။ဒါပေမဲ့ နည်းနည်းအထိကိုက်တော့ခူးစားရမှာပေါ့ camera setup မှာတော့ main camera အနေနဲ့ 50 megapixel f1.9 ရှိတဲ့ camera ကိုသုံးပေးထားတယ်ပြီးတော့ 8 megapixel ultra wide 2 megapixel macro နဲ့ 2 megapixel depth ဆိုပြီးသုံးပေးထားတယ်ဆိုတော့ဒါကတော့ပုံမှန်ပဲပေါ့နော်ဆိုတော့ first impression မှာကျွန်တော်စမ်းကြည့်ရတော့ကတော့ 50 megapixel ကပေးတဲ့ detail တွေကတော်တော်လေးမိုက်တယ်နောက်ပြီးတော့ f1.9 ဖြစ်တဲ့အတွက်အလင်းအားလည်းပိုပြီးကောင်းတဲ့အတွက်ဆိုတော့ daylight တွေဘာမှရိုက်တဲ့အခါမှာပုံတွေကတော်တော်လေးကိုကျေနပ်မှုရတယ်ဗျ ultra wide တွေဘာတွေကတော့ပုံမှန်ပဲပေါ့ ဆိုအရှိတ်ဘက်က selfie ကတော့ panchoe ရဲ့ selfie ကတော့ 32 megapixel selfie ဆိုတော့ 32 megapixel ဖြစ်တဲ့အတွက်ဒီတေးကတော့ share ကျန်းတယ် selfie ရိုက်တဲ့အခါမှာအခြား feature တွေနေနဲ့ကျွန်တော် Nova 7 SE ကိုပေါင်းပါခဲ့ရစပြီးတော့ပါလာတယ် vlog mode ပေါ့နော်ဆိုတော့အရှိတ် camera ရောနောက် camera ရောဗီဒီယို တစ်ပြိုင်တည်းရိုက်ပေးလို့ရတယ်ဆိုတော့ vlogger တွေအတွက်ဆိုလို့ရှိရင်ဒီ feature တော်တော်လေးအဆင်ပြေတယ်နောက်ပြီးတော့ story creator mode ဆိုရယ် mode အသစ်တစ်ခုလည်းပါလာတယ်ဗီဒီယိုတွေ short video လေးရိုက်မယ်ဆိုလို့ရှိရင်ဒါအခြားဘာမှသိပ်ပြီးတော့မလိုအပ်ဘဲနဲ့ကိုယ့်ဘာသာကို short video လေးဖြန့်တီးလို့ရအောင်တော့ကုညီပေးတာပါ so camera ဒီထက်ဒီတေးကြကြရတော့တေချာဆက်ပြီးအသုံးကြီးမှပဲပြောလို့ရမှာပေါ့အဲ့တော့ကျွန်တော် performance ပဲဆက်သွားအောင်ဆို performance မှာတော့ Qualcomm ရဲ့ 6 nanometer process နဲ့ Snapdragon 778G ကိုသုံးပေးထားတယ်ဆိုတော့ဒီကောင် gaming optimize ဖြစ်တဲ့အတွက် game heavy game တွေကို graphics ကို high မဟုတ်ဘဲနဲ့ maximum ထိတင်ပြီးကစားလို့ရတယ် frame rate ကိုလည်းတော်တော်လေးဘောနော်အကြကြထိန်းပြီးကစားပေးနိုင်တယ် RAM က 8GB storage ကတော့ DDR 256GB version တစ်ခုပဲဝင်တယ်အဲ့တော့ SD card ကတော့ထပ်ပြီးဆိုင်လို့မရအောင်ဆိုတော့နောက်ပြီးဒီ Snapdragon 778G ကထွက်ထားတာမနစ်ကဆိုတော့အရင်ရော update မဖြစ်ဘူးဒါပေမဲ့အခုနောက်ပိုင်း mirror ရှုံး တော်တော်များများ MediaTek chipset တွေပဲသုံးလာဆိုတော့ Snapdragon မှာ Snapdragon ဆိုတဲ့သူတွေတော်တော်အဆင်ပြေတာပေါ့နည်းနည်းပြောစရာရှိရတော့ထုံးစံတိုင်း software ပိုင်းပေါ့ဆိုတော့ Google Android ပေါ်မှာ EMUI 12 ကိုတင်ပေးထားတယ်ဆိုတော့ update အနေနဲ့ကတော့ကျွန်တော်လက်ရှိ local မှာအသုံးများတဲ့ app တွေကို Huawei App Gallery မှာရှာပြီး download လုပ်ရတယ်ဆိုတော့ဒီဘူးကွန်က QR code ကို scan ဖတ်လိုက်လို့ရှိရင်ဒီမှာ App Gallery နဲ့ပတ်သက်တာတွေအကုန်ကြလာလိမ့်မယ်အဲဒီမှာကြည့်ပြီးတော့စိတ်ကြိုက် app တွေ download လုပ်ရတယ် ဒီပတ်တဲ့ဆက်ရှိပိုင်းနဲ့ပတ်သက်ပြီးတော့လေ့လာလို့ရတယ်ဆိုတော့ဘက်ထရီကတော့4300mAh ရှိတဲ့ဘက်ထရီကိုသုံးပေးထားတယ်ဆိုတော့နည်းနည်းလေးတော့သေးရလို့ခံစားရတယ်ဒါပေမဲ့ဖုန်းကလည်းပါတဲ့အတွက်ဒီလောက်ဘက်ထရီပဲပါမှာပေါ့ဆိုတော့ charging mic မှာတော့ 66W fast charging ကိုသုံးပေးထားတယ်ချာဂျင်တွေကအဒက်တာတွေကျိုးတွေကဘူးထဲမှာတခါတည်းပါပြီးသားဆိုတော့ fast charging တက်တက်ထက်ဝင်နေကြမလို့တော့ဆိုတော့ဒီသူ့ရဲ့ 66W charging က 0 နဲ့ 60% ကို 18 မိနစ်တွင်မှသုံးပေးနိုင်တယ်ဆိုတော့တော်တော်လေးမြန်တဲ့ fast charging ပါအဓိကအားရမိတဲ့အချက်တွေကသူ့ရဲ့
specs တွေပေါ့နော် chipset display ပိုင်းနောက်ပြီးတော့ premium sense နဲ့ look and feel ပေါ့ဆိုသူ့ရဲ့ဈေးနဲ့ရှင်လိုက်မယ်ဆိုလို့ရှင်ဒီဖုန်းက8,300တော်တော်လေးကိုတန်တယ်လို့ခံစားရသေးတယ်ဆိုတော့ဒါတော့ Huawei Nova 9ဖြစ်ပါတယ်ဆိုတော့အဆုံးထိကြည့်ပြီးသားအတွက်အားလုံးကျေးဇူးများတင်ပါတယ်ဆေး